Hello, hello. So, what do you call international discount? I am Pegani, your Tazin Japan. Subway gone at you, the letter of T. Gomi, Nigo Media. No, Joe. Tadi Boy and Aloma, Yanduro, eat a bouncy bit on. Tan, Yang Dim, a boy, baby, you know. Oh, Palace, no. She did it. No. Okay. โอเคพอดีณท่านลงอยากนะครับที่กอมีญีกอมีพะปวยนี่ก็เนาะจรเราโอเคกอมีญีกอมโอเคไลออนเชลลี่เนี่ยอาเปจ้าบ่โอ้ว่าเราก้องๆกูกลาจีดิบักก็ยันดูรอ6บ้าเนี่ยเนาะ2บ้าญีทัวร์ล่ะเปียกูมีนาจีเนี่ยนะกูตะเยตัวผัดบีคัดเนี่ยปวยไปเปียกูกลาอีมาตินทาเด้โอเคเบยอูเซ็นถั่วตัวเลยอมักก็เนาะบ่เล่าเลยไม่ดีกว่าอเมียกวนออล่ะพอ ใช่แม่บ่าวเลยกูตะแย่แม่บ่าวอยู่ไว้เลยว้าวว้าวโอเคว้าออบาเด้เบจี้เด้ก็ปลุเปียกอมีว้าออบาโอเคไลออนเชลลี่เนี่ยแหละกุญญีไปจ้าบ่าวเปียเนาะที่กอมีญีกอมีพะปวยเด้ก็เนาะกูเมนนาอีซาไปโทเด้เฮ้ยเมนนาจีกูเมนนาจีเด้กูตะแย่ๆป้ายงาไปตะเซ่โหบักก็กองๆเย่พูชิเย่กูกะลาจี้เย่ซ่อนี่เด้เปียใจเลย โอเคป่ะแม่กูอยู่กูไม่น่าอีกันทาบีอ๋อบัดดาเปียเนาะจรเราก็กันมีทีนี่ล่ะบัดตัวเลยเนาะไปเนาะเข้าไปอีกทีนะกูน่ะไม่ไปอยู่ไปอ่ะมาคงไม่รู้เราจะคงว่าที่ไว้เนาะเอาป่ะกูไม่น่าอีกพุชิกูไปโทท่าได้กองๆมาตินทาบีแล้วไปโตตัวเลยเปียเสียดูบ่าวเลยเสียดูว่าเนาะ อ่ะมันก็ดูว่ามาจี้อ่ะแกเด้ดิปวยเหมียวหอดเด้เปียมองซูลิ้นอ่องเยเนาะไลน์เชลลี่เนี่ยกุญญีไปบ่าไปโตเปียมีเปียดีบัวมาดีบัวบ่าเปียไปไปไปแกจรเราไปไปไปแกก็โลว่าเนาะที่กอมีญีกอมีเปียไปเปียเอาบ่ากองๆชุบโทราบี ไม่ได้ย่าย่าไม่ได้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 ไ
ဒစ်လဲသွားတယ်ဗျာเนาะကျွန်တော်2 3ပါအာ3 all ဖြစ်သွားပြီ3 all ဖြစ်သွားပြီဟမ်ဒီကယူမလို့ယူဖို့လားတစ်ထောင်တစ်ထောင်မေးโอเคအဲ့ကျွန်တော်ဒီလာပေးလိုက်တဲ့ချက်ရပြီတစ်ထောင်ရပြီโอเคโอเคဟုတ်တယ်ဗျာကန်ထားတယ်ဟမ်ဟုတ်တယ်ဗျာကောင်းကောင်းပါတစ်ထောင်နေရောနေရောနေရောရတယ်ဘယ်လိုလဲဝိုင်းစမ်းခိုးလားไปแฟนนะ牛ปะสะติเจตั้วอยู่ตรงนี้โหยกองๆนูมาตะถองลงชื่อมาเด้กองๆอยู่ๆๆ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 
တော့ဘဒူးယူမလဲမင်းတို့ဟာလက်လက်သူကဘဒူးတွေ့ယူပြရလဲတဘောဒီတဘောဒီတထောင်ရပြီနော်တထောင်ရပြီရယူရနော်ရရရဟုတ်ပြီလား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 ဟကောင်းတယ်ဗျာလုံးဝပြန်ပြန်ထန်ထန်ပြင်းပြင်းထန်ထန်ပဲဗျာတကယ်ကိုကောင်းတယ်ဗျာเนาะကျွန်တော်တို့လုံးဝအမခံပဲဗျာပွဲရတော့ဆယ်ကိုကောင်းတော့ဆယ်ကိုကောင်းတော့ရရတယ်เนาะပြန်ပြီးပါရဲ့เนาะကျွန်တော်တစ်ခါကြည့်လာခဲ့တယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဟာဘာတော့ပေးရူမရကျွေးဤတစ်ထောင်ရထားတယ်เนาะကျွေးဤအေးအေးဝိုင်းတီးရဘာလို့တခါတင်ထားလဲတခါတင်ထားလဲကျွေးကြီးကိုမိတယ်လို့မိတယ်လို့
ပြီးတော့တာနေလို့ကဲအမှတ်ကတော့ကျွန်တော်တို့ fight 3ပါနော်ကျွန်တော်တို့ဦးမင်းလာကြီးဖိုးချစ်စီပဲထိုးထားတဲ့ကောင်းကောင်းမတင်ထားပြီးတော့ဖိုးချစ်ဩဦးမင်းလာကြီးမိတယ်ဗျာဒါပေမဲ့အမှတ်ကကျွန်တော်တို့35ပါအမှတ်ကတော့35ပါဝိုင်းကုန်တော့ဖိုင်ဖိုင်မိပြပြင်းရတော့နော်ကြွေးတစ်ချက်လိုက်လိုက်လာလွင်နေလားအပေါ်အလေလုံးတွေရိုက်ချင်တဲ့ဗီဒီယိုမင်းဘေးကနေတော့မအောင်လို့သိလားဒါမှမဆူနဲ့အဲ့ဒါကြီးတော့မကင်နဲ့ဒီမှာပြင်ပေးထားတဲ့အတိုင်းပဲလွင်ပါအဖြစ်မမမင်းမန်နေပါလေဖတ်ပြီးကြည့်ကြလုံးလိုက်တော့ဟုတ်ပါတယ်ခင်ဗျာအခုခတ်နေတဲ့ကောင်ကမင်းသားကြီးတွေ့ခဲ့တဲ့ကောင်ကပါဟုတ်ပါအမဘာယူရလဲမမနားရနားရမင်းသားကြီးကောင်းတယ်ခင်ဗျာပိုက်တိုးသွားပါလေဆက်ရှိရှိလားဆက်ရှိရှိလားဟိုဖိုက်ပါဟိုမှာပြဲသွားပြီလို့မှာကောင်းပါလေဘာလဲတော့ပေါက်နေပြီလို့ဆိုခဏနေဝေးပါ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 စပီချိတ်ဖိုက်ဖို့ပါကောင်းနေဗျာကိုမင်းသားကြီးစပီတလုံးကိုချစ်မှာပေါက်သွားပါတယ်စစ်ဖိုးဖြစ်သွားပါတယ်စစ်ဖိုးရယ်ဗျာအဲ့ဒီအောင်မလို့လေစပီတမီပြောမြာကိုကြီးရဲ့ပြစ်ချင်းရဝေးသွားတဲ့7ဖြစ်နေတာပါဘာလို့ဆရာပြောလို့ဒီကိစ္စကိုတော့ရတာအဲ့တော့ဟိုလေကျေကျေတော့ကျေကျေကျော်လာကုန်တယ်အခုအခု7ကြီးကြီးရဲ့7ကကိုမင်းသားတို့ဘက်ကပြေးရတာပါနော်7ကြီးကြီးရဲ့ကြီးရဲ့ไอ้กูกูชิงตัวมาบาบิโลเตียวตะบะผิดตัวได้สุดแล้วบาก็ที่กုံยี่กုံน่ะวะสะป่วยที่กုံยี่กုံจ้องกูโอ้ไปไปเอาเดี๋ยวพี่กันအဘိချေကိုအိပ်ပါအဲ့ဟဲ့ဘယ်ပြောင်းလို့ရတွေ့ရပါလားပိုက်တိုးသွားပါလေကိုချစ်စားပေဝေးရကဘူးမင်းသားကြီးစားပဲအပပြင်းထန်မြန်ဆန်လုံးပေမဲ့ဝေးသွားပါလေဆွနေလို့ကြွေးတယ်ရှောပါရပါလေဟာဝေးသွားပါရဲ့ဟဲ့ဟဲ့အေးလားအားလုံးချစ်ရမတက်သွားပါဘူးခင်ဗျာနိုင်ပူပါတိုင်းတို့ရေတိုင်းတို့ရေတိုင်းတို့ရေရောက်ထားပါဘေးလို့ရတယ်ဆယ်ငါးတစ်ဆယ်ငါးဟုတ်ဆိုးတယ်တစ်ဆယ်ကြီးတစ်ဆယ်ကြီးဘောတွေဗျာကိုမလိုက်စပ်တယ်哎我去到你你吧哎你可能你哎哎不到我呀你去了哎打没得了哎你把你把你搞搞呗打嘛呗ကိုစီရော်ဒါစီရော်ပြီးတော့ပပန်းနေနေခေတို့ကစီရဖယ်လေးကိုလက်ဘုတ်တားရေးစီရဖယ်လေးပါလေ
外头也现在那边一把。啊，热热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 热没带一个人一娃娃的他爸没带一个好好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 吧，这边我也老了，你刚刚的不明白一点。那不去吵了，你嘞？现在你老婆吧？哦，说说。阿姨，阿姨，喂呀，喂呀，包那边啊，我们那烧烤有，吃干了。给，好，你老婆。我老婆。那不在西安吗？小班的，我给你们招来吧，可能。八点钟，八点钟，一点，来来吧。哎，我叫你到手外头，咱俩不能走。好嘞呀！哎，我不要把奥盖拍起耶。哦，我们那一些那边面的。来，我吧别。哎。Thank you.
လက်ပတ်တာကိုပတ်ဆက်တစ်ဆယ်လောက်ပြီးဝေးဝေးသွားခိုင်းလိုက်ပါဟုတ်ကဲ့ကျွန်တော်ပြောလိုက်ပါအဲပတ်တာကိုပတ်ဆက်ငါ9000ရှိတယ်ပြောပြလိုက်ပါဟုတ်ကဲ့ဟဲ့ဝေးပါလေမလက်နိုင်ပါဗျာကိုကြည့်ဘက်က1000ရသေးလားဆိုတော့လောစတော့ဘေးကြီးရမဆွဲသေးပါဘူးไปเลยဒီလိုလေတော့ဒီတော့တော့အကြီးရဲ့ဝင်လို့လက်6ပါနေရဲ့အေးဘယ်လို6ပါနေရဲ့တော့ဘူးလာပြီသာဝိတရာသာဝိတရာသွားပြန်ပြီဗျာကိုမင်းသားကြီးစပစ်ဂျာချင်းတူးလက်ဖြစ်သွားပါပြီဝေးခဏနေပါခွေခဏနေပါဆွဲစင်းတော့ပါခွေနော်မင်းသားရဲ့ဘာမှမဟုတ်ဘူးတော့မင်းသားရေမတော်ပြီချင်းသာလူကဒီကဆေရှုံမင်းသားလေးသိလားမင်းကတနေ့ရက်ဒုမင်းသားကြီးမင်းသားကြီးလုံးနေတာမရောက်မရောက်ဘူးပါပန်ကောပါဒီပါဟုတ်ပြီဟေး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 အန်တူပါအမကောင်းကောင်းလုံးမတက်တော့ပဲ။တိုင်းမြင့်9 20ပါလား။ဟေးရတယ်ခေါင်းပါပြီ။ကောင်းတယ်ဗျာ။ကိုချီရဘတော့ကောင်းပြီမယ်။ကိုမင်းသားကြီးကတပတ်အိတ်ဆိုလောက်ကဘူးကောင်။ဆုံးတတ်နိုင်တယ်။ဆက်ရှိ။ Okay ဘယ်ဆိုင်ပါဦးဗျာ။ဝဲသွားတယ်ဆိုပေမဲ့လေ။ခြေပွဲဆိုတော့သူနဲ့တဲ့သူနဲ့ဆက်ခတ်တာ။ဘာပဲလဲဟေးကိုမင်းအားရအမတ်တဲရမယ်မတ်တဲမယ်ကိုရေးတခုတော့ဆုံးရှုံးသွားခဲ့တယ်စာပိချင်း21ပါ12ပါကိုလက်ပတ်တာရှေ့ရဖဲဟုတ်ကဲ့ကျွန်တော်ပြောလိုက်ပါမင်းပြောလည်းပြောဟိုဒီမှာတကြီးကျွန်တော်ပုံပြောကောင်းနေဗျာဘုန်းသားကြီးဘောကံပေါက်ကံချိတ်ကံအမတန်လှပတိတက်လို့ကင်ကတော့ဥမာပါအလင်းတိုင်မှာဖိုက်ရက်ပြီးဘာလို့ရမလဲဘာကစင်းနေတုတ်တာလားတုံးပကနေတော့ဘာဖြစ်လဲဘာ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 အမတူဝါပါဗျာကလာနေနေပါလေကောင်းနေဗျာကိုမင်းသားကြီးစားလိုက်ဟေးဒီကောင်းနေတာကိုမင်းသားကြီးစားပြီးပိုက်ကောင်းကိုကြည့်ပြီးတော့
်ကန့်သွားပါလေဟုတ်ပါလေဦးကြီးရေဟုတ်ပါလေကိုမှတ်ကြီးရေကိုမောက်ကြီးရေဟုတ်ပါဦးကိုမှတ်ကြီးရေလက်ပုတ်တာကဒိုင်ဘယ်လို့တော့ပါဦးခင်ဗျာဒီဘေးကြီးလိုက်ဆွဲနေပါလေရပါဦးခင်ဗျာကိုမင်းသားကြီးစားပေး1ဖြစ်သွားပါပြီခင်ဗျာပါကြီးမလာပါဘူးခင်ဗျာဟုတ်ကဲ့တုံးပွဲစဉ်ကတော့ကိုမင်းသားကြီးတို့ကတော့အနိုင်ရရှိသွားပါတယ်ဟုတ်ကဲ့ဒီလိုက်လေးတော့ကျွန်တော်ဒီလောက်နဲ့ပဲရက်နာလိုက်ပါတော့ခင်ဗျာ